stock option trader for beginners 900ကျော်မြတ်သွားတဲ့ call option တစ်ခုအကြောင်းပြောမယ်အဲ့ call option ကတော့ Netflix ဖြစ်ပါတယ် strike price က430 expire date က November 17စပြီးတော့ July 28မှာ 35.50 ပဲရှိနေတယ်အဲ့လိုကဝယ်လိုက်တယ်ဝယ်ပြီးတော့ option claim မှာနေရောအလက်ပေးတယ် July 28မှာပြီးတော့တိတ်မကြောက်နှစ်ရက်ထမ်းပါမယ် 2 trading days ပါမယ်ဘယ်လောက်ထိဖြစ်သွားဆိုရင် 46.25 ထိတက်သွားပါတယ် 30.28% နှစ်ရက်ထမ်းမှာဖြစ်သွား 30.28 ဆိုတာ 1000 ရင်းထားမှာဆိုရင် 300 ကျော်မြတ်တယ် 1000 ရင်းထားမှာဆိုရင် 300 ကျော်မြတ်ပါတယ်เสียอย่างดิมาจีนแล้วဆိုဩဂတ်စ10ရက်ထဲမှာပဲပြန်ရောင်းလိုက်တယ်900ကျော်မြတ်သွားတယ်အေးစစ်စစ်လေးပဲခဘာပတ်နေအချိန်မှာမြတ်သွားပါ Netflix Stock Share ထိုးကြပါပါတယ်ပြန်ပြီးတော့တက်နိုင်啊ဝယ်ရမလားခြင်ထားမလားရောင်းရမလားဆိုတာဆက်ပြီးတော့ပြောမယ်ဗီဒီယိုလေးအစုံမှာတော့ဒီ call option ကိုဘယ်လိုမျိုးဝယ်ရမလဲဆိုတော့အစစ်စစ်ပြမယ် Netflix Stock Share ဆိုရင် 477 ဝင်းကျင်ရနေပြီးတော့ 413 ဝင်းကျင်ထိကျပါပါတယ်ဘာကြောက်ကြပါလဲ Netflix Stock Share ကြပါရတဲ့အဓိကအချက်၃ချက်ရှိတယ်နံပါတ်၁ချက်တော့အရင်အရေးကြီးပါတယ် Netflix Subscription Revenue က 8% jump ဖြစ်သွားပါတယ်တက်သွားပါတယ်ဟာ Revenue တက်တယ်တော်တော်ကောင်းအောင်ပဲဘာကြောက် Stock Share ကြရတဲ့ဆက်ကြည့်ရအောင် Netflix က Earning Estimate ကိုပြီးလုံးတယ် Earnings က 2.29 per share ထင်တာက 2.86 per share အရင် Expectation နဲ့ပိုပြီးကောင်းတယ်အဲ့တော့ပလင်းတက်ရမေးမယ်ဘာကြောင့် Netflix Stock Share ထိုးကြရလဲ Revenue ကြပါ Revenue က 8.19 billion ထင်တာက 8.3 billion ထင်တာနဲ့အများကြီးနည်းနေတယ် Netflix Stock Share ကြရတဲ့နံပါတ်1ချက်တော့ Gradual Revenue Pay Netflix က Advertising Tier ကိုစပြီးတော့ Introduce လုပ်လဲအဲ့ Advertising Tier ကပတ်စံအလောက်တစ်ချင်းတက်မှာမဟုတ်ဘူးတဲ့အဲ့လိုပြောရတဲ့ကြောင့် Investor ကစိတ်ပျက်သွားစောစောထင်တာက Passwordshare crackdown လုပ်တယ်လုပ်ပြီးရဲ့အပြင်ကိုဒီလို advertising တိရအတိထက်ထဲမှာဆိုရင်ချက်ချင်းပတ်စံအများကြီးဝင်လာမှာပေါ့အဲ့လိုမဟုတ်ပါဘူးနဲ့เนาะ CFO ကပြော sponsor ကပြောရတဲ့ကြောင့် Netflix Stock Share ထိုးကြတယ်နောက်ထပ်နံပါတ်1ချက်က expectation အရင်များ buy side expectations Netflix Stock Share ဝယ်တဲ့သူတွေ expectation အရင်များရတဲ့ကြောင့်ထင်တာတော့မဖြစ်လို့ဆိုရင်ထိုးကြပါလား revenue miss ဖြစ်တယ်ပြီးပါရဲ့ Netflix က innovation အသေးလုံးတဲ့ advertising tier တို့ password crackdown တို့အဲ့လိုမျိုးတိတ်ပြီးတော့မတိတာနေတဲ့ကြောင့် investor တွေကမကြိုက်ပါဘူး Netflix ကိုဝယ်မလား၊ခြိမ်းထားမလား၊ရောင်းမလား Netflix ကို investor အနေနဲ့ပြောမှဆိုရင်ဆရာအနေနဲ့ဆိုရင်လောကမဝယ်ပါဘူး Netflix business ကိုဆရာမကြိုက်ပါဘူးเนาะသူက expense တွေများတယ်ပြီးပါရဲ့ရုပ်ရှင်တွေကရုပ်ရှင်မင်းသားတွေdirector တွေ producer တွေပေါ်မှာမူတည်တယ်ပြီးွားရင်ထုတ်တဲ့ရုပ်ရှင်ကအမြင့်ဝင်ရမှာမဟုတ်ဘူးเนาะအမြင့်ရဲ့ hit ဖြစ်နေမှာမဟုတ်ဘူးအများကြီးဒီလိုမျိုး expense ရရများအဲ့တကြောင် Netflix Stock Share မကြိုက်ပါဘူးဒါပေမဲ့ trading လုပ်ဖို့သဘောကျပါတယ်เนาะ trading လုပ်ဖို့သဘောကျတဲ့ကြောင့် call option ကို Netflix ကဆရာတုံးနေတာဒီလိုမျိုးထိုးကြဆိုရင် Stock Share ပြန်ပြီးတော့တက်လို့ရှိရ Stock Share တိုင်းမဟုတ်ဘူးเนาะပြန်တက်လို့ရှိမဲ့ Stock Share ဆိုရင်ဆရာ call option နဲ့ဝယ်လိုက်တယ်ဝယ်လာမဆိုရင်တရက်နှစ်ရက်နဲ့လက်ဖြောက်ကြည့်တို့လို900ကျော်မြတ်သွားတယ်လူတော်တော်များများ call option ပဲချိန်မှာဝယ်ရမှာမသိဘူးအဲ့ဒီအတွက်ကြောင့်ဆရာ chapter လေးတစ်ခုထည့်တာလဲ call option သင်တန်းတာလေးတွားပြီးတော့ကြည့်လို့ရပါလေ lesson 4ခုအရင်ကောင်းတယ်ဒီအားကြည့်ပြီးသွားရဆိုရင်ဘယ်အချိန်မှာ call option ဝယ်ဖို့အကောင်းဆုံးအချိန်လဲဆိုတာသိတော့မှာဖြစ်တယ် call option သင်တန်းထပ်တက်လိုက်တယ် call option တက်လိုက်တာပုံရချိုးရင်ရှိဘယ်ဟာမျိုးပိုကောင်းပါလဲတဲ့အပူကောင်းလဲဆိုတော့ဆရာကနင် up trend ကို၅လမ်းနီးလမ်း၅လမ်းရှိရဲ့အဲ့ဒီဟာတွေကခင်အကြိုက်ဆုံးဒီကောင်တွေကအရင်အထိရောက်တယ်ခင်အဲ့လိုကြီး expect မဖြစ်ပေမဲ့ဆရာရဲ့ဒီ up trend ပါလဲ up trend ဟာတွေကိုတိကျပိုင်တိုင်းလို့ရှိရင်အရှုံးလုံးဝမရှိရဲ့ဆရာဆရာကြီးခင်လုံးဝဘာမှနားမလည်တယ်လို့နော်ဆရာပြောတဲ့အတိုင်းပဲခင် line လုပ်ပါတယ်ဒီဟာတွေကိုအတိကျတိကျတိုင်းလုပ်တယ်လုံးဝအရှုံးမရှိHow to buy call options? Call option ဘယ်လိုဝယ်မလဲ?ဥပမာ Netflix call option ဝယ်ခြင်းလေဆိုရင် Netflix ကိုရှားလိုက်ပါ။ကိုယ့်ရဲ့ stock broker မှာဖြစ်ဖြစ် option broker မှာဖြစ်ဖြစ်ရှားအောင်ရပါတယ်။ဒါ example ပေးတာ Netflix call option ဝယ်ရမလို့မဆိုလို့ဘူး။ Robinhood မှာဆိုရင်ညာဘက်တောက်နာမှာ trade Netflix options ဆိုရှိပါတယ်။ဒါလေး click နေပါ။စစစဆရာဝယ်ရောင်းလုပ်ပြီးတော့မြတ်သွားတဲ့ call option ကတော့ Novala
call option မှာ no one လောက်တောင်းမယ် 17 strike price က 430 430 ပါဒီ call option တွေလို့ဝယ်ခြင်းဆိုရင်ဒါဥပမာပေးတာဒါလေး click နှိပ်တာပါနှိပ်ပြီးွားရင်ညာဘက်မှာ continue ဆိုတွေ့ရပါနေမယ်အဲ့ဒါလေး click နှိပ်တာပါ option contract တစ်ခုက share တရားကိုစားပြပါတယ် 1 ကိုနှိပ်လိုက် contract တစ်ခုပဲဝယ်ခြင်းဆို1 10ခုဝယ်ခြင်းဆို10ခုပေါ့ဆက်တစ်ခုဆို10ခုရရပါတယ်ဘင်းနဲ့ ask price ဆိုတော့နှစ်ခုရှိတယ်ညာတော့အဖြစ်ဝယ်ရောက်အဖြစ်အများဆုံးအောင်ကြားထဲက price ပါ 43.55 သူကပေးထားပါတယ်ကိုက 43.40 လဲပေးချင်ပေးလို့ရတယ် 43.45 ရဲ့ပေးချင်ပေးလို့ရဒါလေးကလေးနှိမ့်လိုက်ကြိုက်ပြီဆိုရင် review order နှိမ့်တာပါညာဘက်တောက်နာမှာဘလောက်ပေးရမလဲဆိုတော့ပြပါနိုင်မယ် 4345 ပေးရပါမယ် 43.55 ကိုတရားနဲ့မြှောက်လိုက် option တစ်ခုက share တရားကိုပုံစံပြရတဲ့ကြောင့် 4345ပေးမယ်ဆိုရင် submit နှိပ်တာပါနှိပ်နိုင်မယ်ဆိုရင် order execute ဖြစ်သွားမယ်ဆိုရင်ကို account နဲ့ရနေပြီးတော့ 4345 ကိုလုတ်သွားပါနိုင်မယ် question ရှိရဆိုရင် comment မှာရေးထားပါ account မဖွင့်ရသေးဘူးဆိုရင် link တွေကို description နဲ့ comment မှာပေးထားပါတယ်ဆရာဘာဝင်နေတဲ့မျက်နေဆိုတိချင်ဆိုရင် pay to membership တွေ join လုပ်ရပါတယ် link တွေကို description မှာပေးထားပါတယ် trading pay to on popular ဖြစ်ဆိုပါ store share ပညာနဲ့ပတ်သက်မယ်ဆိုရင်ဆရာအမြင်မှာပြောရရင်တကယ်တည်းတန်ဖိုးအရှိဆုံးက Play Thea Payto မှာ Super Group Store Share ရဲ့ပိုင်လာတွေ့ကြပါတနေ့ကိုတနိုင်နှစ်နိုင်ကိုဝါဒနာပါနဲ့အလွတ်လုပ်ပြီးတော့ကဘာပတ်ချင်ပါသလားဆရာကို Store Share မှာ join ချင်ပြီးတော့ကဘာပတ်ချင်ဆိုရင် Store Share တင်တန်းတက်ပြီးတော့အရင်းနှီးနှဲနှဲနဲ့ Store Share လုပ်ငန်းလုပ်လို့ရပါတယ် Channel အောင်မြင်သည့်အမျိုးမျိုးသိချင်ဆိုရင် YouTube Playlist ဆိုတော့မှာ Store Share နဲ့ Option ကိုတုံးပြီးတော့ဘယ်လို Channel လုပ်မလဲအင်ချမ်းမီရဲ့ cryptocurrency ရဲ့တခြားချက်နောက်အောင်မြင်နည်းအမျိုးမျိုးကိုကြည့်လို့ရမှာဖြစ်ပါတယ်။တင်နှဆင်းသွင်းခြင်းဆိုရင်ကြိုက်တဲ့ YouTube video အောက်တော့မှာ comment မှာလည်း link လေးရှိပါတယ်။ description အောက်မှာလည်း link လေးရှိပါတယ်။အဲ့ဒီ link လေးကို click နှိပ်ပြီးတော့တင်နှဆင်းသွင်းလို့ရပါတယ်။ Hello ဆရာ CIS store share click တင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်။ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြင့်ပါတယ်ဆရာ။အရင်ကျေးဇူးတင်ပါတယ်ဆရာအစမှာတော့ဆရာရဲ့အပေါ်တခါတည်းမဖိုင်နိုင်ဘူးပေါ့နော်နောက်မှနားထောင်တာနဲ့အာခုဆိုတော့ကျွန်တော်အရင်ပဲမြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ရေရှည်အတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရေရှည်အတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာအရင်ကျေးဇူးတင်ပါတယ်ဆရာဆရာစီမာတင်နာမတက်ခင်တော့ကိုကကိုစာအုပ်ဖတ်တယ်လစ်လာတယ်ဒါမဲ့အသေးစိတ်တော့လစ်လာအခွင့်မရှိဘူးဆရာရီစီမာစီတင်နန်းတက်တော့အသေးစိတ်လစ်လာခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကူရမ်းပြုတ်တယ်ကျွန်တော်အရင်တော့မလစ်လာခဲ့ဘူးတဲ့အဲ့ Penny Stock တဲ့ Patron မှာလွင်ချင်းအဖြစ်အရင်နှင်းနေနေလေးနဲ့အမြတ်မြများရေးရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရည်ရနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လည်းမရောဘဲနဲ့တင်ကြတာလေအခုတော့အဲ့လိုမြတ်လေဆရာရေးစင်ကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေနော်ဆရာစားချင်တဲ့ဆက်မလိုက်ပို့မလို့နော်ဆရာကျွန်တော်ဆရာဗီဒီယိုတွေကိုတနေ့လောက်ရှိပြီကြည့်ကြတာကျွန်တော်လည်းဆော့နေတာကြာပါပြီဆရာရေမနေ့ကမှ store membership ကို join ပြီးတော့ဆရာရေဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့ရဆရာရေကျေးဇူးပါပဲဆရာရေနောက်ဆုံးလည်းဆရာမမ store membership ကိုကျွန်တော်အများကြီးဝင်မယ်เนาะဆရာเนาะဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ